ီတပတ်ကဗျာကဏ္ဍမှာတော့ကဗျာနှစ်ပုတ်တင်ဆက်ပေးဖို့ရှိပါတယ်တပုတ်ကတော့ F Festival 2နဲ့နောက်တပုတ်ကတော့သခိုင်းကိုမရိုင်းနဲ့ဆိုတဲ့ကဗျာပါပဲ F Festival 2ကိုတော့အန်နီလာရေးသားထားပါတယ်လောက်တွင်နဲ့ပျော်တဲ့ဗရောက်ရေပွဲတော်ကချီခေါင်းတွေပွင့်ခဲ့ပြီးပြီတွေးတွေစီးခဲ့ပြီးပြီမတရားမှုဟာတေခြင်းကိုပွဲတော်တစ်ခုလူတီးပြီးအလောင်းတွေထက်ခဲ့ပြီးပါပြီခစ်ကိုခြီလို့မရပင်မဲ့စနစ်ကိုတော့ဖြီလို့ရပါလေပုံမှန်အနေထားမရောက်သေးရတော့ပုံကံနေသွားအောင်မှာပါပွဲတော်တွေဟာအမြဲပျော်နေစရာမှမဟုတ်တာအန်နီလာဧပယ်14 2022ဖြစ်ပါလေခုဆက်လက်ပြီးတင်ဆက်ပေးမယ့်ကဗျာကတော့ကဗျာဆရာမင်းဆရာအောင်ရေးသားတဲ့ဇဂိုင်းကိုမရိုင်းနဲ့ဆိုတဲ့ကဗျာပဲဖြစ်ပါလေဇဂိုင်းတိုင်းကြီးမဟာအီယာနဲ့ချင်းတွင်းကသူ့ကိုတိုင်းရထားတာပေါ့မင်းကြံစစ်နဲ့အလောင်းမင်းတရားတို့ရဲ့ချက်မြုပ်ရာလေဒီမန်လေမသည်မင်းကွန်းနဲ့မဟာစီအထိဓမ္မကြီးစီကြီးတွေမိခဲ့ရာလက်ယုံနဲ့နှလုံးကိုအချိုးကျကျဖွဲ့တည်တဲ့ရာဒီဒေတာမဟာမစစ်ဘလူးရဲ့မာယာဘာသာကြားမုံပွဲတွေကလည်းယုံသွင်းခွင့်မပေးခဲ့ဘူးအေးတိုင်းပြည်ကိုအမိုက်တိုက်သွင်းခြင်းနဲ့တရားမဲ့မင်းရဲ့စစ်မိတ်ဆာတွေကတော့အပြက်ခွင်းမှုအမြဲဓာသွေးထားသူတွေရှိနေတဲ့အရင်ဒီအရက်နဲ့ဒီဇက်မှာဓာချဒူးထောက်ခံမပါဘူးကဲပါယူပါဒဇာဇာအော်နေသူတွေမရှိဘူးဒီနေ့ကြတဲ့မျက်ရည်တစ်စက်ဟာမနက်ဖန်ဓာသွေးကြောက်ထက်ခွက်ဖို့ပဲစကိုင်းကိုစစ်နဲ့လာမရိုင်းနဲ့ကျွန်လာသမျှကိုင်းထွက်သွားဖို့အလုံးဝိုင်းမကြမယ်မင်းစစ်အောင်Thank you.